မင်္ဂလာပါဒီတစ်ပတ်တင်ဆက်မဲ့အစီအစဉ်ကတော့ပဇင်ကောင်ပန်းကျဲသည်ကိုအခြေခံပြီးလုပ်တဲ့လက်ပြပုံတွေလုပ်တဲ့ပမ်းမွေလုံင်းကိုတင်ဆက်မှာဖြစ်ပါတယ်ပဇင်ကောင်ပန်းကျဲသည်လက်ပြပုံလုပ်မယ်ဆိုလို့ရှိရင်ကျိုးဟာနှမျိုးလိုပါတယ်အသီးဘက်မှာတရောင်ဖြစ်ပြီးတော့မှဂျားထဲမှာတောင်မှန်လေးတွေလုပ်ဖို့တော့ကအရောင်ကြောင်နဲ့ဆက်ပါမယ်အခုပမ်းမွေလေးဆက်ပြီးတော့လုပ်ပြပါမယ်ဘယ်ပန်းမွေမှာပဲလှုပ်လို့ဘယ်ပုံမှာပဲလှုပ်လို့အားလုံးဟာအခွေကိုအခြေခံရပါတယ်အခွေလေးခွေပြပါမယ်အခွေခွေတဲ့အချိန်မှာလည်းဒီအခွေလေးဟာတသက်ရက်နဲ့လှလပ်ပါပါလေးပြအောင်ခွေပြဖို့လိုပါတယ်ဒီလိုခွေလေးရပြီဆိုလို့ရှိရင်အခွေကိုအနဲ့ဖြတ်ပြီးတော့မှထိုးလိုက်ပါမယ်ထိုးပြီးလို့ရှိရင်အလဲခွေတဲ့တဲ့ကိုအနဖားဘက်နဲ့ထည့်ရပါမယ်ကလေးမှာတောင်မှန်လုပ်ဖို့အတွက်ဒီအပြာကြိုးလေးပြန်ပြီးတွဲပါမယ်တောင်မှန်ထည့်မဲ့ကြိုးလေးကိုဒီချားထဲမှာညှက်လိုက်ပါမယ်ညှက်ပြီးလို့ရှိရင်အပေါ်ကအပြာဘင်းနဲ့အဝါဘင်းနဲ့ပေါင်းပြီးတော့မှညှက်ပြီးတော့မှဒီပုံစံလေးရအောင်တွဲပြလိုက်ပါမယ်ဒီလိုပုံစံလေးနဲ့တွဲပြီးတော့မှလုပ်ရပါမယ်ပြီးရင်ဒီအဝါဘင်းကိုဖယ်ထားပါမယ်ဒီအပြာကိုပဲထတ်တရားလုံးနည်းတိုင်းလာလုပ်ပါမယ်ထတ်တရားပန်းမွင့်လုပ်တဲ့ပွန်ပန်းနဲ့တူပါတယ်ပထမတစ်ဖက်လုပ်ပါမယ်လုပ်ပြီးရင်အလဲခွေတဲ့တွေကိုအနဖားနဲ့ထည့်လိုက်ပါမယ်ပြီးလို့ရှိရင်ဒီအပြာစားကိုဒီဘက်ကိုမလာဘဲနဲ့ဒီဘက်ကိုပြန်ပြီးတော့မှပတ်ပါမယ်ဒါဒုတိယဘက်ကိုပြန်ပြီးပတ်လိုက်တာပါဒီလိုလေးလုပ်တင်ပါမယ်ဒီဘက်ကိုကြိုးစားပြန်ရောက်သွားပါပြီပြီးရင်အလဲခွေတဲ့တွေကိုအနဖားနဲ့ထည့်ပါမယ်ဒီတောင်မှလေးပြီးတဲ့ခါကျလို့ရှိရင်တော့နှစ်ပင်စလုံးတွဲပြီးတော့မှ깟ပြီးတော့မှလာခဲ့ပါမယ်တပါးနဲ့ပတ်ပြီးလို့ရှူလာခဲ့ပါပြီ။ဒါရီကတော့လက်ပြလေးရဲ့တောင်မှန်လေးတစ်ဖက်ရပ်သွားပါပြီ။နောက်တစ်ပတ်လုပ်မယ်ဆိုလို့ရှိရင်ပထမလက်ပြတောင်မှန်နဲ့နောက်လက်ပြတောင်မှန်ကအနည်းငယ်ကြီးဖို့လိုပါတယ်။လက်ခွေတဲ့တွေကိုအနဖားနဲ့ပဲထိုးပါမယ်။ကျိုးကိုဒီဘက်ကိုပြန်သွားပါမယ်။တအားဆွဲကြမလို့ပါဘူး။လိုက်တဲ့တင်လေးပဲဆွဲပြဖို့လိုပါတယ်။လေခွေတဲ့တွေကိုအနဖားနဲ့ပြန်သွားပါမယ်ပြီးတာနဲ့တစ်ပြိုင်နဲ့နှစ်ပင်စလုံးအပြာရောခင်မောရောတစ်ခါလေးတွဲပြီးတော့ယူလာပါမယ်လေခွေတဲ့တွေကိုအနဖားနဲ့ထည့်ပါမယ်ဒါဆိုလို့ရှိရင်ဒုတိယလက်ပြလေးရဲ့နောက်ဖွင့်ပတ်လေးကိုပြန်ရပါပြီဒီပုံစံလေးပါလက်ပြတောင်မှန်တချမ်းပြီးပြီဆိုတော့ဥနာစုံလို့ဖို့အတွက်တစ်ဖက်ကိုနှစ်လက်မှအဝင်းရင်ရှိတဲ့ကျူလေးတစ်ခုဒီလိုဝင်လေးပြန်ချမ်းပါမယ်။လေးပြလေးရဲ့ဥဏ္ဏငယ်ဖြစ်လာမှဖြစ်ပါတယ်။ဒီလိုပုံစံလေးဖြစ်အောင်လုပ်ပါမယ်။ဒီလိုရှိရင်အလေခွေတဲ့တွေကိုအနဖားနဲ့ပဲထည့်ပါမယ်။ဒါပေမဲ့မမွေမလို့လို့အလေတွေကိုအနဖားနဲ့ထည့်တဲ့အခါကျလို့ရှိရင်ဒီဝစ်ဆန်လေးဟာညီဘက်မှလှလပ်ပါလေးဖြစ်လာမှာပါ။အဲ့အသွားနဲ့ထည့်တယ်ဆိုလို့ရှိရင်အဲ့အသွားကခြုံတယ်ဒါကြောင့်မို့လို့နေရာလွဲပြီးတော့ထိုးမိမှာဆိုလို့ပါ။ကျိုးအပြာကပင်လေးကိုပဲခြင်ပါမယ်။ဒီမှာ၄ဘတ်ရှိပေမဲ့လို့သူ့ရောက်လို့ရှိရင်ဒီဘက်အချက်နဲ့ဒီအောင်နှစ်ဖက်ညီရပါမယ်အကြီးကိုအကြီးချင်းညီရမယ်အသေးဟာလည်းအသေးချင်းညီရပါမယ်ဒါကုအကြီးတစ်ဖက်လုံးမှာမို့အကြီးပဲလိုပဲညီအောင်အကြီးပြန်ယူပါမယ်ပြီးရင်ကျိုးကိုဒီဘက်ပြန်သွားပါမယ်ဒီဘက်ကိုကျိုးလေးပြန်သွားပါပြီဒီလိုရှိရင်ဟိုဘဘင်းမယူပြီးတော့မှပြန်လာခဲ့ပါမယ်အဖက်ညီမညီကြည့်ဖို့အတွက်ဝတ်ဆန်ကြိုးကိုမထည့်သေးပါဘူးဒီနှစ်ဖက်အလုံးညီညီညာညာဖြစ်ပြီးဆိုတဲ့ခါကျတော့မှခလေးဝတ်ဆန်တွေကိုကျူးထည့်လိုက်ပါမယ်ဒါဆိုလို့ရှိရင်လက်ပြလေးဖြစ်ဖို့အတွက်ဝင်ပတ်တစ်ဖက်ပဲလိုပါတော့တယ်လက်ပြလေးရဲ့တောင်မှအသေးလေးတစ်ခါပြန်လုပ်ပြပါမယ်သူ့ရောက်လို့ရှိရင်ဒီဘက်ကအသေးလေးတိုင်းတာပဲအသေးလေးနဲ့အညီပြန်ယူပါမယ်ကျိုးဒီဘက်ပြန်သွားပါမယ်လက်ပြလုံလေးကတော့ထက်တက်လုံတဲ့နေတက်ရင်လက်ပြလုံလေးတက်တာပါပဲလက်ပြလုံလေးနဲ့ထက်တက်လုံလေးဟာအတူတူပါပဲကျိုးနှစ်ပင်ကင်တာနဲ့တစ်ပင်နဲ့ကင်တာနဲ့ပဲပွားပါတယ်ပြီးလို့ရှိရင်ဘဝဘင်းမှာပြန်ကြည့်ပြီးတော့မှပြန်ပတ်လာပါမယ်
ဒီကနေ့ကျွန်တော်တို့ရဲ့ပုံစံလေးကိုပြန်ထည့်ပြီးတော့ကျွန်တော်တို့ရဲ့ပုံစံလေးကိုပြန်ထည့်ပြီးတော့ကျွန်တော်တို့ရဲ့ပုံစံလေးကိုပြန်ထည့်ပြီးတော့ကျွန်တော်တို့ရဲ့ပုံစံလေးကိုပြန်ထည့်ပြီးတော့ကျွန်တော်တို့ရဲ့ပုံစံလေးကိုပြန်ထည့်ပြီးတော့ကျွန်တော်တို့ရဲ့ပုံစံလေးကိုပြန်ထည့်ပြီးတော့ကျွန်တော်တို့ရဲ့ပုံစံလေးကိုပြန်ထည့်ပြီးတော့ကျွန်တော်တို့ရဲ့ပုံစံလေးကိုပြန်ထည့်ပ
เลี้ยบยาเลี้ยบหลาตัวไปสูรุษีเนาะปีตาบ้านเนี่ยปีตาเด็กข้าจารุษีปุ่นบ้านเนี่ยปีตาสาจาราดีปีตาสาวาตุนยาตุนยาจาราหูอับแสงเนี่ยทูบิโรมาทูอาบ้านเนี่ยทูบิโรษีอากูเอาไปกูสวดทุกเล็กบ้านเนี่ยถ้าจังตุลูกเข่งเนี่ยเลี้ยบสูรุษีที่ปุ่นบ้านก็เลี้ยบพ่อเนี่ยยามาดีจูซาเลียเอาไปกูสวดดีกับปีเต็มอ่ะเต็มเนี่ยข้ามาดีจาร์มาดีลูกจูเนี่ยมีทูบิโรสูรุษีที่เอากูจูสวดเนี่ยข้าจารย์ที่เอพัดเลี้ยบเล็ก
ဖြစ်နေလူမျိုးကိုတိုင်းလာပဲရှိနေပါတယ်။အပြီးတဲ့ခါမှာကျိုးဘဝနဲ့ပတ်ပမအနဲ့တုတ်ပါမယ်။မချက်တုတ်ပါဘူး။တုတ်ပြီးပြတဲ့ခါကျတော့ရှင်ဒါသည်လိပ်ပြားလေးလုပ်ဖို့အတွက်အလုံးအသင့်ဖြစ်နေပါပြီ။အဲ့တော့အပြီးတဲ့အစာကိုဖြတ်ပြလိုက်ပါမယ်။ဒီမှာဦးမြန်ကျိုးလေးကနှစ်လက်မှရှိပါတယ်နှစ်လက်မှရှိတော့ခလေလေးတွေကနေပြီးမှဖြတ်လိုက်ပါမယ်ဖြတ်လိုက်တဲ့အချိန်မှာဒါဒီဦးနှံဆုံးလေးနှစ်ပင်ရသွားပါပြီရသွားတဲ့ဦးနှံဆုံးလေးနှစ်ပင်ကိုတစ်ဖက်ကိုတစ်ခွေတစ်ဖက်ကိုတစ်ခွေခွေပြပါမယ်အမွေလှုပ်ဆင်အခါမှာအများတန်းအချီဟာနှစ်ပင်မှုကန်ရပါတယ်ဒီဝင်နဲ့ကန်လို့မရပါဘူးဘယ်ပန်းပဲလှုပ်လို့ဘယ်ပန်းဘယ်ရာပဲလှုပ်လို့နှစ်ပင်ကန်ပါမယ်အခွေခွေတဲ့ခါကျရင်ကတော့အချီကိုဒီဝင်နဲ့ပဲကန်ပါမယ်အချီကိုသွားတဲ့ခါကျရင်လည်းအချီကြီးကိုဖြတ်ပြီးတော့မှအထုံးနဲ့မလှုပ်ပါဘူးဒီကနေ့ဆက်ထဲနဲ့ဒီအချီပိုက်ခေါင်းလေးတွေကနေသွားပါမယ်အခွေခွေဖို့တော့ပေါ့ဒီလိုချီကိုတောက်လျှောက်သလိုကူးသွားခြင်းဟာကိုပန်းမွင်ကိုပြန်ပြုတ်ထွက်เสียအတွက်အကြောင်းအရာမရှိတော့ပါဘူးအချီဒီတစ်စက်ထဲသွားထားလို့ပါဘေဘက်ကပင်ဟာဘေဘက်ကိုခွေမယ်ညာဘက်ကပင်ဟာညာဘက်ခွေရပါမယ်ဒါမှသာလျှင်ဥနံဆုံးရဲ့သဘာဝကြမှာဖြစ်ပါတယ်အခွေလေးခွေပြပါမယ်ကိုစိတ်ကျအနေရောအခွေလေးတွေရအောင်ခွေရပါမယ်ဦးနှံဆုံးကိုကိုစိတ်ကြိုက်အတူအရှည်ရပြီဆိုလို့ရှိရင်နောက်တစ်ဖက်ကိုကူးပါမယ်နောက်တစ်ဖက်ကူးတဲ့အခါမှာလည်းအချီကိုမဖြတ်ခဲ့ပါဘူးဒီလိုပဲတုတ်ပြီးရင်အချီကိုပိုက်ခေါင်းလေးရနေပြမပြန်သွားပါမယ်ဒီလိုဝင်ပါမယ်အခေါင်းလေးရနေပြမဒီကျိုးခေါင်းလေးရနေပြမဒီကိုပြန်ပြီးကူးခဲ့ပါမယ်ဒီလိုလေးကူးသွားမှာပါဒီလိုကူးသွားခြင်းအဖြစ်ကအချီလည်းကို့အတွက်အန္တရာယ်ကင်းတဲ့အပေါ်မှာလည်းအချီရှုပ်မနေပါဘူးနောက်တစ်ဖက်ခွေဖို့အတွက်နောက်တစ်ဖက်ပိုက်ခေါင်းလေးနဲ့ပြန်ပြီးကူးပါမယ်ဒီလိုလေးကူးလာပါမယ်ဖေဖက်ကဥနာဆုံးဖေဖက်ခွေဖြစ်ညာဖက်ဥနာဆုံးကညာဖက်ကိုခွေရပါမယ်ဒီလိုအခွေလေးစိတ်ကြိုက်ရပြီဆိုလို့ရှိရင်အခွေကိုဖြတ်ပြီးတော့မှအနဲ့ထိုးလိုက်ပါမယ်တခွေဟာတခွေနဲ့တခွေနှစ်ဖက်ဟိုဘက်ဒီဘက်ညီဖို့လိုပါတယ်လက်ပြကောင်ကသေးပြီးဥနှံဆုံးခွေရေးကြီးနေလို့ဆိုရင်လက်ပြဟာသဘာဝလက်ပြမဟုတ်ပါဘူးအဲ့တော့ဥနှံဆုံးခွေတဲ့အချိန်မှာအခွေဟာသေးဖို့လိုပါတယ်အကြီးကြီးမခွေရပါဘူးအချိပြီးတဲ့ဟာလေးပြောပြမှာပါဥနှံဆုံးအချိကိုဒီနားမှနေထုံးပြီးဖွက်ဆံမလို့ပါဘူးပိုက်ခေါင်းလေးကိုပဲထိုးပြမှဒီဘက်ကိုယူခဲ့ပါဒီလိုလေးယူမှာအချီကိုဒီလောက်မှာပဲလာပြီးပြီးလာတတ်ပါသူဒီပန်းကျဲဒီတက်တဲ့ခါမှာအင်းကြီးနဲ့ကတ်တယ်မှဖြစ်တဲ့ကြောင့်မလို့ဒီမှာကြလို့ရှိရင်တော့ရှိပြီးတော့မှဖြတ်ပိုင်ခွင့်ရှိပါတယ်ဒါဆိုလို့ရှိရင်ဒီတက်လှပါတဲ့ဥနှံဆုံးလေးတစ်ခုပါတဲ့လက်ပြားလေးကိုပြီးသွားပါတယ်ဘောဇောလုံးကလုတ်ပြတဲ့လက်ပြားကတော့တောင်မှအဝိုင်းပုံလေးပါအခုအချွတ်ပုံလေးလုပ်မယ်ဆိုရင်တော့ဆောဇောလုံးကအဝိုင်းကိုပဲကိုလိုချင်တဲ့ပုံစံလေးကိုလက်ကလေးနဲ့ချွန်ချွန်ပြီးလို့ရှိရင်အချီလေးနဲ့တုတ်ရပါမယ်ဒီလေးပြပုံစံတောင်မှကလည်းကိုစိတ်ကြိုက်ကိုလှုပ်ချင်တဲ့လိုအဝိုင်းလှုပ်ချင်လှုပ်ချင်အချွန်လှုပ်ချင်လှုပ်ချင်အားလုံးကိုစိတ်ကိုဝမ်းမှုကြည့်ပါတယ်ကိုရဲ့ own creation ရှိဖို့လိုပါတယ်အဝိုင်းမဲ့ဖော်ဖော်အချွန်မဲ့ဖော်ဖော်အကုံလုံးကတော့အချီနဲ့အကုံလုံးရဲအောင်လှည့်ပတ်ပြီးတုတ်ရတာပါပဲတုတ်တဲ့အခါမှာတော့အချီဒီအကုံလုံးအချက်ကအောက်မှာပဲရှိရပါမယ်အချီအပေါ်မှာလုံးဝပေါ်ခွင့်မရှိပါဘူးဒါ
ဒီလိုလေးပြားလေးလုပ်မယ်ဆိုလို့ရှိရင်အပြင်ဘက်ကကစင်းကောင်းလေးလုပ်မယ်ကျိုးဒီ55လက်မှာရှိရပါမယ်။ အတွင်းထဲမှာထည့်မယ်ရောင်ကာလာကျိုးဒီဆင်လက်မဆင်လက်မဆိုရင်လုံးလောက်ပါတယ်ဒီလိုလုပ်ပြီးတဲ့အခါကျလို့ရှိရင်နောက်ကျိုးလေးပဲပို့သူလို့လာဘက်မှာအားလုံးပြီးတတ်တတ်ပါမယ်ပြင်ဘက်မှာဒီပေါ်မှာဘာချီမှပေါ်ရစရာမလိုပါဘူးဒီနောက်ကျိုးမှာတော့ချီရှုပ်ချင်တဲ့လောက်ရှုပ်ပါစေအတွင်းကဘာကြောင့်တူဘက်မှာအပြင်ကဘိုးရတယ်လဲဆိုရင်ဒီဦးနှံစုံတွေမို့ပို့လို့မှယူထားတာပါအသေးလေးထိုးအသေးလေးဘေ
ော့လေးပြအင်ကြီးတက်ပြီးလို့အဆင်မပြေပါဘူး20ကျော်ပြိုလေးတွေဆိုလို့ရှိရင်တော့လေးပြလေးတွေနဲ့တက်လို့အမတန်လှပါတယ်ရင်စီလေးပဲတက်တက်ရင်ဘုံလေးပဲတက်တက်ဒီလိုနှစ်အောင်ဆက်ကလေးလုပ်မယ်ဆိုရင်တော့အောက်ကလုံကြီးအယောင်ကိုအတွင်းသားကယူပြီးရင်အပေါ်ကပတ်တဲ့အယောင်ကိုအင်ကြီးရဲ့အယောင်ကိုပြမပတ်ပြီးတက်ကြပါတယ်အများတော်အဖြစ်ကတော့လေးပြတက်မယ်ဆိုလို့ရှိရင်အကြီးကြီးတက်ခွင့်မရှိပါဘူးလေးပြဟာရင်ရင်လေးနဲ့သေးသေးလေးတွေဖြစ်ဖို့လိုပါတယ်အခုများတော်အဖြစ်စုရဲ့တင်နန်းသူတွေအကုန်လုံးလုံနေကြတာကတော့ပန်းရွယ်ပန်းကက်ကလေးတွေနဲ့ပတ်မွေတွေနဲ့လုပ်ပြီးရင်လေးပြကောင်းသေးသေးလေးတွေလုပ်ပြီးလို့ရှိရင်သူကအနယ်ရဲ့ကြားထဲမှာလေးပြလေးတွေဝဲနေတဲ့သဘောမျိုးလေးတွေနဲ့ဖန်တီးကြပါတယ်သူရဲ့ creation အစ်စ်ကလေးတွေကိုတော့ online ပေါ်မှာလေ့လာတာရှိပါတယ်ချိန်မရွေးဝင်ပြမကြည့်လို့ရပါတယ်ဒါကတော့ဒီကနေ့လေးပြလုပ်တဲ့အစီအစဉ်လေးဖြစ်ပါတယ်။နောက်အစီအစဉ်လေးကိုလည်းဆက်လက်တင်ဆက်အောင်မှာမို့စောင့်မျှော်ကြည့်ရှုကြစေချင်ပါတယ်။ကျေးဇူးတင်ပါတယ်။